NLD အစိုးရဖြစ်ပြီးနောက်ပိုင်း NLD ပါတီနဲ့စီလုံးညီညွတ်သောတိုင်းသားလူမျိုးများမဟာမိတ် UNA အဖွဲ့ဝင်တိုင်းသားနိုင်ငံရေးပါတီများအကြားနိုင်ငံရေးအရညှိနှိုင်းလှုပ်ဆောင်ခြင်းမျိုးလုံးဝမရှိတော့ဘူးလို့ UNA အဖွဲ့ဝင်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD မှအထွေထွေအတွင်းရေးမှူးဆိုင်ညွတ်လွင်ကပြောပါရယ်လက်ရှိမှာ UNA အဖွဲ့မှာတိုင်းသားနိုင်ငံရေးပါတီ15ပါတီပါဝင်နေပြီး NLD ပါတီနဲ့2015ခုနှစ်မတိုင်ခင်အထိညှိနှိုင်းလှုပ်ဆောင်တာမျိုးရှိခဲ့ပေမဲ့2015နောက်ပိုင်းမှာတော့မရှိတော့ဘူးလို့ဆိုင်ညွတ်လင်ကဆိုပါရယ်ဒါဟာဆက်ဆက်ရေးပြိုကွဲတာမျိုးကိုဆိုလိုခြင်းမဟုတ်ပဲနိုင်ငံရေးအရာပါတီတစ်ခုနဲ့တစ်ခုဆွေးနွေးညှိနှိုင်းပြီးလှုပ်ဆောင်တာမျိုးမရှိတာကိုပြောတာဖြစ်တယ်လို့ဆိုင်ညွန့်လင်ကပြောပါရယ်မကွဲမကွဲတာလည်းမကွဲဘူးဗျာဒီမှာကျွန်တော်တို့အခမ်းအနားတွေပါလှုပ်တယ်ဆိုလာပါတယ်သူတို့ NLD ကလှုပ်တဲ့အခမ်းအနားတွေကျွန်တော်တို့သွားတယ်ကျွန်တော်ပြောချင်နေတာကတော့နိုင်ငံရေးအရာပါတီတစ်ခုနဲ့တစ်ခုဆွေးနွေးညှိနှိုင်းပြီးလှုပ်ဆောင်တာမရှိတာကိုပြောတယ်ဥပမာကျခင်ဗျားကျွန်တော်ပြောပြမယ်2012နောက်ပိုင်းမှာ CRPP ရှိတယ်ဟာဟို CRPB ကဘာဖြစ်သွားမှမသိဘူးဒီနေ့ထိ CRPB ကဖြတ်လဲဖြတ်တာလဲမဟုတ်ဘူးဆက်ရှိသလားဆိုတော့လဲဆက်မရှိတော့ဘူးဆိုတော့ဒီကိစ္စကိုဆွေးနွေးဖို့ဆိုတာလဲတခါမှမရှိခဲ့ဘူးဒီတိုင်းပဲရလိုက်တာပေါ့နော်အဲ့မဲ့ဟိုတိုင်းသားတွေဘက်ကဟိုဖြစ်ပါတယ်တိုင်းသားနိုင်ငံရေးပါတီတွေဘက်ကတော်တော်လေးဟိုတီးခတ်ပါတယ်ဒါဒီတရားကိုပြဿနာကြီးအနေလို့ဘူးကမလုပ်ကြပါဘူးဒါတော့လဲဟိုစာရုံတရင်သမားတွေတော့တိတ်မတိကြအောင်လေနော်ဟုတ်ကဲ့ဆက်ဆံရေးကောင်းနေလို့ပဲထင်တယ်နော်အဲ့လိုမျိုးထင်နေတာတကယ်တကယ်ကျ2015နောက်ပိုင်းမှာနိုင်ငံရေးအရာပါတီတစ်ခုနဲ့တစ်ခုဆွေးနွေးညှိနှိုင်းပြီးလုပ်တာဘာမှရှိပါဘူးNLD အစိုးရရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးတိုင်းပြည်အတွက်အကျိုးရှိတယ်ဆိုရင် UNA အနေနဲ့ထောက်ခံသွားမှာဖြစ်ပေမဲ့တချို့မလိုလားအတဲ့ကိစ္စမျိုးဆိုရင်တော့ကန့်ကွက်တာတွေရှိမှာဖြစ်ကြောင်းဥပမာအဖြစ်တန်လွင်တရားကိုနမဲပြောင်းတဲ့ကိစ္စမှာ UNA ကကန့်ကွက်ခဲ့တာပဲဖြစ်တယ်လို့လည်းဆိုင်းညွန့်လင်းကပြောပါရယ်နိုင်ငံတော်သမ္မတတစ်ဦးဝင်းမြင့်ကိုပြည်အောင်စုလွှတ်တော်ထဲမှာမဲပေးရွေးချယ်ခဲ့စဉ်က UNA အဖွဲ့ဝင်ပါတီများမှလွှတ်တော်ကိုယ်စားလှယ်များကမဲပေးခဲ့တာရှိခဲ့တာမှလည်းညှိနှိုင်းလှုပ်ဆောင်ခဲ့တာမျိုးမဟုတ်ပဲဝတရားရမဲပေးခဲ့ကြတာပဲဖြစ်တယ်လို့လည်းဦးဆိုင်းညွန့်လင်းကပြောပါရယ်ပုံမှန်လင်းလင်းပြောရမယ်ဆိုတော့ဒီ2015နောက်ပိုင်းမှာပေါ့နော်ကျွန်တော်ပါတီချင်းပါတီချင်းပေါ့ပါတီတစ်ခုနဲ့တစ်ခုတွဲဆိုညှိနှိုင်းပြီးတော့အလုပ်လုပ်တာတစ်ခုမှမရှိပါဘူးမရှိပါဘူးခုနလိုမျိုးတမရကိုမဲပေးတာတို့ပါတို့ကတော့ဒါကျွန်တော်တို့ကဝတ်တရားအရာကျွန်တော်တို့ကဟိုထောက်ခါမှာပဲဒါကတော့ဟိုရှိပါတယ်ဒါဒီကဆွေးနွေးညှိနှိုင်းတဲ့အနေဒါနဲ့လုပ်တာမဟုတ်ပါဘူးကျွန်တော်တို့ရဲ့ဆန္ဒပေါ့နော်ကျွန်တော်တို့ရဲ့အသည့်ဝတရားအရာကျွန်တော်မဲပေးတာပဲဖြစ်တယ်ဆိုတော့ညှိနှိုင်းမရှိပါဘူး NLD ပါတီအစိုးရတို့နဲ့ရှေ့ဆက်လက်တွဲလှုပ်ဆောင်သွားဖို့ကတော့ UNA အနေနဲ့အစဉ်သင့်ရှိကြောင်းနဲ့အစိုးရရဲ့လှုပ်ဆောင်ချက်တွေအပေါ်အကုန်လုံးကိုကန့်ကွက်တာထောက်ခံတာမျိုးမရှိပဲအကြောင်းအရာလိုက်ပေါ်မှာပဲမူတည်တယ်လို့ဆိုင်းညွန့်လင်းကပြောပါရယ်